အနာရှင်ကိုမလိုလားတဲ့လူမျိုးပေါင်းစုံဘာသာပေါင်းစုံအသက်အရွယ်ပေါင်းစုံကပြည်သူတွေဟာအနာရှင်ကိုတော်လှန်ဖို့အတွက်ဆိုပြီးရာရာနေရအခမ်းကဏ္ဍကနေတော်လှန်ရေးထက်ကိုပောင်းဝင်လာကြပါတယ်။ဒီတစ်ပတ်ຫນွေဦးပင်သစ်အစီအစဉ်မှာတော့စာရီ၊ကြပြာရီ၊ရတစာရီကြီးကကလောင်ကံပြင်းစစ်ကောင်စီကိုတွန်းလှန်နေတယ်လို့တစ်ဖက်ကလည်းလက်နက်ကိုင်ကအနာရှင်ကိုတွန်းလှန်နေတဲ့စာရေးဆရာလေးဖြစ်တွန်းလှန်ရေးရဲဘော်လေးဖြစ်တဲ့ရဲဘော်ကျောင်းဆရာကိုတွေ့ဆုံမေးမြန်းထားပါတယ်ရှင်။မင်္ဂလာပါအကိုကြီးမင်္ဂလာပါအရင်ဦးဆုံးအနေနဲ့ကုကုကမိတ်ဆက်ပြီးတော့ဒီတွန်လန်ရေးထဲမှာကိုတောင်ယူပြီးလုပ်ပြီးဖြစ်တဲ့အပိုင်းလေးတွေကိုပြပြပေးပါအောင်ရှင်ကျွန်တော်နာမည်ကတော့ရဲဘော်ကျောင်းဆရာပါကျွန်တော်ကအခုမြန်မာနိုင်ငံလုံးဆိုင်ရာကျောင်းသားများဒီမိုကရက်တစ်တပ်ဦးကျောင်းသားတက်မတော် ABSDF မှာပါနော်အရန်ဘူကော်မတီဝင်အဖြစ်ရွေးချယ်ခံရပြီးစီဦးစီးအဖွဲ့တရဲ့စီဦးစီးရေးဖြစ်တာဝန်ထမ်းဆောင်နေပါတယ်။အာနာမသိန်းခင်ကာလကအခုဘဝရဲ့အကြောင်းကိုရောပြောပြလို့ရလားရှင်။အာနာမသိန်းခင်ကအကြောင်းကိုပြောရရင်တော့တော်စရာလေးပေါ့ဗျာ။နော်။စတိတ်ကျောင်းသားဘဝဆိုတော့ပြောပြကောင်းတာပဲ။တက္ကသိုလ်ကျောင်းသားဘဝရောက်တော့လေ။ကျောင်းသားသမဂ္ဂကုလုတ်ချင်းနဲ့လှုပ်ရလှုပ်တယ်ပေါ့ဗျာ။နော်ပြောစရာရှင်ကြီးလှုပ်တယ်။ကျောင်းသားသမဂ္ဂအလုပ်တွေလုပ်တယ်နိုင်ငံကြီးလုပ်တယ်အဲနောက်ဒီအဲ့ဒီကနေပြီးတော့မှကျွန်တော်ចောင်းဆရာဘွားကိုကူပြောင်းတဲ့ခါမှာလဲအဲကိုလိုချင်တဲ့ဘွားပေါ့နော်ចောင်းဆရာဘွားကိုကူပြောင်းပြီးတော့အလုပ်လုပ်တဲ့ခါမှာလဲစာသင်တဲ့ခါမှာလဲပျော်စရာပေါ့ကလေးတွေအဲကလေးတွေနဲ့စာသင်လိုက်အဲသူတို့ဆီကအဲအတန်လေးတွေကြားရလိုက်ဘုံမပဲ့ပြင်လိုက်အပင်ចောင်းဖိရက်တွေရောက်လို့ရှိရင်ចောင်းဆရာဘော်ဓာတွေနဲ့စုပြီးတော့အဲပြောဝဲစားလို့လာဒီလိုနဲ့ပဲပြောပြောရှင်းရှင်းဖြတ်တန်းရတဲ့ပုံစံလေးပါပဲအာနာမသိန်းခင်ကအခုမိသားစုအခြေအနေနဲ့လက်ရှိအခုမိသားစုအခြေအနေကိုရောပြောပြပါအောင်အဲဆိုရင်တော့မိသားစုအကြောင်းမင်းတော့နှစ်ပိုင်းရှိမယ်ဗျအဲကျွန်တော်ရဲ့တကယ်မိသားစုကတော့အဲကျွန်တော်ပြောရမယ်ဆိုမိသားစုနဲ့အစည်းမကတ်တဲ့အိမ်ကြီးတယောက်လူပါပဲเนาะစတိတ်ចောင်းသားဘဝမှာပဲဒီမိသားစုနဲ့အတူတူနေခဲ့ဘူးပဲဗောနော်စတိတ်ကျောင်းသားဘွားကကြုံလုံပြီးဘွားတခြားလုံးမှာတက္ကသိုလ်ကျောင်းသားဘွားပဲရောက်ရောက်နောက်ကျောင်းဆရာဘွားပဲရောက်ရောက်အဲဒီမိသားစုဖီဟိုအဆက်အသွယ်လည်းနည်းသလိုရောက်တာလည်းငဲပါတယ်ဟိုတိတ်အစည်းမကတ်ဘူးနော်ကျွန်တော်နေခြင်းနဲ့ဘွားတွေအတိုင်းရှောင်းနေတယ်ကျွန်တော်အင်ဒီပန်ဒန့်အခွက်ကိုတယောက်တည်းရက်တည်ပြီးတော့မှနေတဲ့လူမျိုးဗောနော်အဲတော့ဟိုမိသားစုမှာကျွန်တော်ကနည်းနည်းပေါင်းဝင်တို့လည်းဖြစ်မှာပေါ့ပေါင်းဝင်တို့လည်းဖြစ်တာပေါ့အဲ့တော့အဲသူတို့တွေအခုဘယ်လိုခြေနေတွေရှိနေလဲဆိုတာလည်းအဲကျွန်တော်မသိဘူးပဲရောက်နေကြမယ်ဆိုတော့ကျွန်တော်မသိဘူးပေါ့နော်ဆက်သွယ်တယ်မရဘူးဥမာသူတို့ကလည်းကျွန်တော်တည်သလားရှင်သလားအသက်ရှင်ရရှိသလားသိမယ်လို့ကျွန်တော်ဘာလို့လုံနေလဲတော့သိချင်မှသိမှာပေါ့နော်အဲအဲ့လိုမျိုးအခြေအနေရှိရောအာနာသိမ့်ပြီးခြေနေရဲ့မိသားစုဆိုလို့ရှိရင်တော့အဲကျွန်တော်ရဲ့အမှုချင်းကကျွန်တော်ရောက်ရအရက်ကျွန်တော်အဲရောက်ရှိတဲ့ပုံဝင်ချင်းကျွန်တော်ရဲ့မိသားစုလိုပဲကျွန်တော်ယူဆတယ်ပေါ့အော်ဘူးဒေါ်လန်ကြီးဒီအာနာသိပြီးနောက်ပိုင်းမှာဒီဒေါ်လန်ကြီးအင်အားစုကြီးဒေါ်လန်ကြီးရဲဘော်တွေပေါ့ကျွန်တော်နဲ့အတူတိုက်ပွဲဝင်နေတဲ့ရဲဘော်တွေဟာကျွန်တော်ရဲ့မိသားစုပါပဲပေါ့နော်ဟုတ်ကဲ့အာနာမသိခင်ကအကူကကျောင်းဆရာတယောက်ဖြစ်တယ်အာနာသိလိုက်ပြီးတဲ့နောက်မကအစားတနက်ပြောင်းကင်လိုက်ရတော့ခန်းစားချက်ကဘလို့ဖြစ်လဲဘာရီကရောလက်နက်ကင်မှုတွန်းအားဖြစ်စေခဲ့လဲကျောင်းဆရာဘွားနဲ့လက်နက်ကင်တော်လိုင်းသမားဘွားဘာကွာခြားသလဲလို့မေးလိုက်ရင်ကျောင်းဆရာဘွားကိုကျွန်တော်ဘယ်လိုတံပိုးထားသလဲဆိုတော့အရာကနေပြန်သွားရမှာပေါ့ကျောင်းဆရာဘွားဆိုကျွန်တော်လွယ်လွယ်ကူကူနဲ့ရခဲ့တဲ့ရောက်ခဲ့တဲ့ဘွားမဟုတ်ဘူးပေါ့အဲကျွန်တော်2017မှာတက္ကသိုလ်ဝင်နေအောင်လေအဲ့ဒီမှာကျွန်တော်စီတက္ကသိုလ်ဝင်မိခဲ့တယ်ပေါ့မိတော့အဲလူဖွဲ့စည်းရောကျွန်တော်မိသားစုဘာညာအကုန်လုံးပေါ့နော်ပုံမှာပေးတာတော့စစ်တက်ကတူတက်ရောက်ဖို့ပုံမှာပေးကြဒါပေမဲ့ကျွန်တော်ဖြစ်ချင်တာကကျောင်းဆရာတယောက်ဖြစ်ချင်နေတာပေါ့ပညာရေးတက်ကတူတက်ချင်နေကျောင်းဆရာဖြစ်ချင်နေအဲသို့တော့လူဖွဲ့စည်းရဲ့တောင်းဆိုချက်အရာပဲပြောရမှာပေါ့နော်ပတ်ဝန်းကျင်ရဲ့တိုက်တွန်းမှုအရာပဲပြောရမှာပေါ့အဲကျွန်တော်ကစစ်တက်ကတူရောက်ခဲ့တယ်အဲရနေပြီးတော့ကျွန်တော်တကယ်ရောက်သွားတဲ့ခါမှာလဲဆရာဝန်ဖြစ်ချင်တာဆိုတော့မဖြစ်ချင်ခဲ့ဘူးအဲနိုင်ငံရေးလုပ်တယ်တမကအလုပ်တွေလုပ်တယ်နိုင်ငံရေးတွေလုပ်တယ်ပညာရေးတပိတ်ဒီပေါ်ဆောင်ခဲ့တယ်
နောက်အဲ့ရနေပြီးတော့ကျွန်တော်နောက်ဆုံးတော့ငါဒီလိုတော့လုပ်လို့မရဘူးကျောင်းဆရာဖြစ်ချင်တယ်ကောင်ကျောင်းဆရာဖြစ်ကိုပြရမယ်ဆိုပြီးတော့အဲတက္ကသိုလ်ကနေကျွန်တော်ထွက်တယ်ပေါ့နှုတ်ထွက်တယ်နှုတ်ထွက်ပြီးတော့အဲအလွတ်တန်းဆရာအဖြစ်ကျွန်တော်လိုက်တင်တယ်အဲ့ရနေပြီးတော့ကျွန်တော်ကိုပိုင်ကျောင်းနေမှာတင်တယ်အာဒီလိုနဲ့မဟုတ်ဘူးငါဖြစ်ချင်တာအစိုးရကျောင်းဆရာတယောက်ဖြစ်ချင်တယ်ပေါ့နော်အဲ့တော့အစိုးရကျောင်းဆရာဖြစ်အောင်ဘွဲတစ်ခုထပ်ယူရမယ်ဆိုပြီးတော့အမ်ဘွဲရအောင်ကျွန်တော်အဝေးတင်တက်ပြန်တက်တယ်ပေါ့အဝေးတင်တက်ရင်အဲစာတင်ရင်းနဲ့ပေါ့နော်အဲ့ဆိုတော့ဟိုဘလိုပဲဖြစ်ဖြစ်ဒီကျွန်တော်လှုပ်ချင်တဲ့ကျောင်းဆရာဘွားကိုကျွန်တော်အရင်တက်မှုထားခဲ့တယ်ဒီအောင်ရောက်အောင်လည်းကျွန်တော်အများကြီးရင်ပြီးမှခြေစုံပြည့်ဝင်ခဲ့ရတယ်နော်အဲဒါကတော့ကျွန်တော်ရဲ့ကျောင်းဆရာဘွားပေါ့တံမိုးထားမှုပေါ့ဘယ်လောက်မျက်နှာလဲဆိုရက်ခံယူမှုပေါ့နော်အဲ့တော့လက်နက်ကင်တော်လန်ရေးမှာကြတော့ဘလို့ခံစားချက်တွေဖြစ်သွားလဲဆိုရင်လက်နက်ကင်တော်လန်ရေးပေါ်ကြီးဖြစ်တဲ့ခါကြတော့ဘာဖြစ်လာပြီလဲဆိုတော့အဲဘယ်တူမလဲဗျာနော်ခံစားချက်ကဘယ်တူမလဲဟိုမှာကျွန်တော်လိုချင်ခဲ့တာကကျွန်တော်ဘွားရဲ့အိမ်မှာကကျောင်းဆရာဘွားဖြစ်တယ်ဒီမှာရောကျွန်တော်ရွေးချယ်တဲ့ဘွားမဟုတ်လားဆိုတော့အဲလူချင်းချင်းပဲကျွန်တော်တော်လန်ရေးရဲဘော်ဘွားကိုရွေးချယ်ခဲ့တယ်။ဒါပေမဲ့ဒါဒီကျွန်တော်ရဲ့အိမ်မမဟုတ်ဘူး။ကျွန်တော်ရဲ့အိမ်မတည်းမှာမပါဘူးပေါ့နော်။အဲနိုင်ငံရဲ့လိုအပ်ချက်ခေရဲ့ဝန်ရကျွန်တော်တို့ကဒီလမ်းစဉ်ကိုဒီရဲဘော်ဘွားကိုရွေးချယ်ခဲ့ရတယ်ပေါ့နော်။အဲလူချင်းချင်းပဲရွေးချယ်ခဲ့ပါတယ်။သို့တော့ကျွန်တော်ရဲ့အိမ်မမဟုတ်ဘူးပေါ့။ကျွန်တော်ဒါဒီလှုပ်ချင်ခဲ့တာမဟုတ်ဘူး။ဒါပေမဲ့ခေရဲ့ဝန်ရကျွန်တော်ကမဲဒါကိုထမ်းရမယ်လို့ယူဆပြီးကျွန်တော်လုပ်ခဲ့တယ်ပေါ့။အဲ့တော့ဘာတွေကွာခြားကြရလဲကွာခြားတာပေါ့ဗျာနော်စာသင်ခန်းထဲမှာကလေးတွေရဲ့ကျောင်းသားတွေရဲ့စာအန်တန်နေကြားနေရကြားကျင်တဲ့ကျောင်းဆရာတယောက်ကဒီတိုက်ပွဲထဲမှာလက်နဲ့ကြီးတန်နေကြားနေရတယ်နော်မြေဖြူကန်ကျင်တဲ့ကျောင်းဆရာကဒီစစ်မြေပြင်မှာကြီးတန်နေကန်နေရတယ်နော်အော်ဘောပင်နေပေးတယ်နေကြင်တဲ့ကောင်ကဒီဒေါ်လာကြီးမှာတနက်ကြီးကြင်ထားဟိုလူရီကိုပြုစုပြုထောင်ခြင်းနဲ့ကျောင်းဆရာကအဲအကျန်းဖက်စစ်တပ်ကရန်သူကိုတက်ဖြတ်နေရပေါ့နော်အဲ့ခါကျတော့ကွာချတော့ဗာကွာချလဲဆိုတော့ကွာချတော့ဗောဗျာခံစားချက်ကတော့ဒါပေမဲ့ဒီဘွားနှစ်ခုလုံးအဲကျွန်တော်ရွေးချယ်ခဲ့တာမဟုတ်ဘူးလားဆိုတော့ဟုတ်ပါတယ်ကျွန်တော်ရွေးချယ်ခဲ့တာအမေကျောင်းဆရာဘွားကတော့ကျွန်တော်ရဲ့ဘွားအိမ်မှာဖြစ်ပြီးတော့မှဒေါ်လန်ရေးရဲဘော်ဘွားကတော့ခေရဝန်ရကျွန်တော်ထမ်းရမယ်ဆိုတဲ့အတိနဲ့ကျွန်တော်ရွေးချယ်ခဲ့တာဖြစ်တယ်ပေါ့နော်။အလားချက်ကြီးကတော့ခုနလိုကြွားချတာ။ဟုတ်ကဲ့ဒေါ်လန်ရေးကာလကလည်း၃နှစ်တောင်ကြာပြီးအခက်အခဲတွေလည်းအများကြီးကြုံတွေ့ခဲ့ရမှာပေါ့နော်။အဲ့ဒီလိုကြုံတဲ့အခါကျရင်အခက်အခဲတွေကိုရောအခုအနေနဲ့ဘယ်လိုဖြေရှင်းဖြစ်လဲ။ဒီနိုင်ငံကိုချစ်လို့ကျွန်တော်တို့ရဲ့အသက်ကိုတောင်ပေးမယ်ဆိုပြီးတော့မှအဲတွေးခဲ့ပြီးပြီပဲပေါ့နော်ဒီနိုင်ငံကိုချစ်လို့ကျွန်တော်တို့ရဲ့အသက်ကိုပေးမယ်ဆိုပြီးတော့တွေးခဲ့ပြီအဲ့ခါကျတော့အဲကျွန်တော်တို့ဘဝတစ်ခုမှာအတမိုးရှိဆုံးဖြစ်တဲ့ဒီအသက်တစ်ခုကိုတောင်ပေးဖို့ဖြန့်လို့ဖို့ကြံစီတွေးတော့ခဲ့ပြီးပြီပဲပေါ့နော်ဘလို့အခက်အခဲမျိုးတွေကအဲကျွန်တော်တို့အတွက်အတားဆီးဖြစ်စီမှာလဲပေါ့နော်ကြံတဲ့အခက်အခဲတွေဆိုတာဘလို့အခက်အခဲမျိုးဖြစ်တယ်ပေါ့ဒီအသက်ဆုံးရှုံးမှုနဲ့ဆာလို့ရှိရင်တော့အပ္ပိကလို့ပဲကျွန်တော်ကတော့တတ်မှတ်တယ်ပေါ့အဲကြောင့်ဘာတွေပဲဖြစ်လာပါစေဘလို့အခက်အခဲပဲဖြစ်တာဒီကျွန်တော်ကရှင်ဆိုင်ကြော်ဖြတ်မယ်အဲစွမ်းနိုင်တယ်များပေါ့နော်အခက်အခဲကိုကျွန်တော်စွမ်းနိုင်တယ်များအကောင်းအဆုံးဖြစ်အောင်ရှင်ဆိုင်ကြော်ဖြတ်မယ်ပေါ့အကူကအကြောင်းစရာတယောက်လေးဖြစ်တော့ကောင်းမွန်တဲ့နိုင်ငံတော်ဖြစ်လာဖို့ဆိုရင်ဒီနိုင်ငံရဲ့မျိုးဆက်သစ်တွေဖြစ်တဲ့ကလေးတွေကိုဘလို့ပြုစုပြုထောင်တင်လဲဘလို့ရည်ကြီးတယ်လို့ထင်လဲရှင်ဒီကလေးသူငယ်တွေကိုဟိုဒီဖြစ်ပေါ်လာမယ့်အနာဂတ်မှာဒီမိုကရေစီစံချိန်စံညွန်းနေနဲ့ညီတဲ့ပညာရေးစနစ်တွေเนาะနောက်လူသားချင်းစာနာထောက်ထားမှုတွေကိုတွန်းအားပေးတဲ့ပညာရေးစနစ်မျိုးเนาะကိုချင်းစာတရားတိုင်းလူညီများမှုเนาะတရားမျှတမှုပေါ့ဗျာเนาะဒါတွေကိုအခြေခံတဲ့ပညာရေးစနစ်တွေကိုဟိုဖြစ်ဖို့လိုတယ်ပေါ့เนาะဒီကလေးတွေကိုအဲ့ဒီစနစ်တွေနဲ့ပြုစုပြူထောင်ဖို့လိုတယ်ပေါ့မေတ္တာတရားကိုအခြေခံတဲ့ပညာရေးစနစ်တွေဖြစ်ဖို့လိုတယ်ပေါ့နော်အဲတော့အသိပညာကိုအခြေခံတဲ့ပညာရေးစနစ်ဖြစ်ဖို့လိုတယ်ပေါ့အဲ့ဒါမှလည်းဒီကလေးတွေဟာ
ရနောက်ကြရင်လူကြီးတွေဖြစ်လာမယ်ဥဆောင်သူတွေဖြစ်လာမယ်အဲ့ခါကျမှလာသူတို့ဒီဒီပညာရေးစနစ်နဲ့ကျင်လည်ခဲ့တဲ့အဲသူတွေဖြစ်မှသာလင်အဲတပတဲ့လူအဖွဲ့အစည်းတစ်ခုကိုတည်ထောင်နိုင်မယ်အဲနိုင်ငံတစ်ခုကိုတည်ထောင်နိုင်မယ်အဲပြီးလို့ရှိရင်အဲကဘာကြီးတစ်ခုလုံးအဲငြိမ်းချမ်းသာရမယ်ပေါ့နော်အဲကျွန်တော်ကတော့အဲ့လိုပဲယူဆပါတယ်ဟုတ်ကဲ့နောက်ဆုံးအနေနဲ့လက်ရှိအနေအထားမှာတော်လန်ရေးကတော့အရွေးတစ်ခုအနေအထားတစ်ခုကိုရောက်နေပြီတူမီနဲ့လက်လုတ်တက်နှက်တွေကနေအတိုင်းအတာတစ်ခုအထိခင်မီလက်နက်တွေဒရုန်းတွေတုံးလာနိုင်တယ်တော်လန်ရေးအောင်ဖို့အတွက်ဆိုလို့ရှိရင်ဘယ်အရာတွေလိုအပ်နေသေးတယ်လို့အခုအနေနဲ့ထင်လဲပြောရမယ်ဆိုရင်တော့တာဝန်ရှိလူကြီးတွေပေါ့ဗျာနော်တာဝန်ရှိလူကြီးတွေပေါ့ပြောရမယ်ဆိုရင်အဲလက်ရှိတော်လန်ရေးရည်ကြီးကြောင်းရတော့ NUG MOD ဒီအစိုးရကိုဒီဝင်ကြီးတွေပဲပြောရမှာပေါ့။နေရာဒေတာအနှံ့ပြားမှာနော်နေရာဒေတာအနှံ့ပြားမှာအောင်မြင်မှုအသီးသီးတွေရနေတာရှိသလိုဆုံးရှုံးမှုတွေလည်းရှိနေတာပေါ့နော်။ခုနလိုအောင်မြင်မှုတွေကလည်းစင်ကဲစင်ကဲရှိနေသလိုအတိုးတက်ပြောင်းလဲမှုတွေလည်းရှိပါတယ်နော်။ဒါမဲ့အဲ့ဒီအောင်မြင်မှုတွေကတကယ်ပဲအဲယူပါကြကြအောင်မြင်မှုတွေလားဒါမှမဟုတ်ရင်ဟိုအစီအစဉ်မကျတဲ့အောင်မြင်မှုတွေလားဆိုတာကိုအဲတိဖို့လိုအပ်တယ်ပေါ့နော်အဲကျွန်တော်တို့ကဒီလိုပဲတူတူလူငါသမင်းနဲ့ဟိုနေရာတိုက်လိုက်ဒီနေရာအောင်ပွဲရလိုက်ဒီနေရာမှာကျတော့ထိခိုက်ကြာဆုံးမှုများလိုက်အလင်းငိုက်ခံလိုက်ရလိုက်အော်ဟိုနေရာမှာကျတော့ဟိုစကန်သိမ်းလိုက်ဒီစကန်သိမ်းလိုက်ဟိုမှာကျတော့ဒီပါသိမ်းလိုက်နေအဲအဲ့လိုမျိုးဟိုပေါင်းဆက်ညှိနှိုင်းမှုအဲတုံးမဟိုမဟာဗျူဟာကြကြညီလူဟာကြကြမဟုတ်ပဲねအဲ့လိုမျိုးဟိုကိုဟိုကိုတစုတစ်ခွဲအောင်မြင်မှုတွေအဲ့လိုမျိုးသွားနေတယ်လို့ကျွန်တော်မြင်တယ်ပေါ့နော်အဲ့တော့ဒီဟာတွေကိုပို့ပြီးတော့ကောင်းမွန်အောင်ပေါ့နော်ဒီဟာတွေပို့ပြီးကောင်းမွန်အောင်ဥမာအဲတောင်ပိုင်းကဒီစစ်စင်လုံးမဲ့အချိန်မှာအလဲပိုင်းကဘာလုံးနေမယ်မြောက်ပိုင်းကဘာလုံးနေမယ်အနောက်ပိုင်းကဘာလုံးနေမယ်အဲဒီလိုမျိုးပေါ့နော်အဒီအဖွဲကဒီစကန်ကိုတိုက်မဲ့အချိန်မှာဟိုစကန်ကအဲဒီအဖွဲ့อ่ะအဲဒီဖြတ်တောက်ကြီးကိစ္စတွေလုံနေမှာပေါ့เนาะစစ်ကူဖြတ်တောက်ကြီးဒါမျိုးအဲစနစ်တကျကွန်မန် COC အောက်ကနေပြောလို့စနစ်တကျထိန်းချုပ်မှုပေါ့เนาะစနစ်တကျ communication လုပ်ဖို့လိုအပ်တယ်ပေါ့ဟုတ်လား EO တွေနဲ့လောက်အောင် NGO MOD နေနဲ့သူ့ရဲ့ PDF တက်အဲတို့မဟုတ်အဲဘာကဖာတွေပေါ့เนาะအဲ့လိုနဲ့လောက်အောင်အဲဒါတို့လည်း COC ရှိရှိနဲ့ခုနလိုအဲကောင်းကောင်းမွန်မွန်အာထိန်ချောင်းပြီးသွားရမှာဖြစ်သလိုဒီ EAO တွေအဲ EAO တွေနဲ့လည်းအာခုနလိုပေါ့နော်ဟိုသဘောတူညီမှုစနစ်တကျသဘောတူညီမှုတွေနဲ့အပေးအယူမျှများနဲ့အဲယူပါကြကြပေါ့နော်ဟိုယူပါကြကြဟိုတိုက်ခိုက်မှုတွေပေါ့နော်ဒါမျိုးတွေအဲရှိတဲ့နယ်လို့ကျွန်တော်ရှိလာသိပြီလို့ကျွန်တော်တို့ယူဆတာပေါ့နော်ဥပမာအဲမြောက်ဝတီဖြစ်စဉ်ပေါ့နော်အာဒီနိုင်ငံတော်အဆင့်ထိုးစစ်ရှင်မှုကြီးလာတဲ့အချိန်မှာအဲဒီဘက်ကအဲတော်လိုင်းအင်အားစုဘက်မှာအဲတုံလောက်တဲ့အဲဒီတံပြန်ခုခံယူပါတံပြန်ခုခံစစ်အတွက်ပြူပါဒါကြလုတ်ပေးတာမျိုးတွေမရှိခဲ့ဘူးလို့လည်းဟိုကြားခဲ့ရတယ်ပေါ့နော်ဒါတော့လမ်းပေါ်ကြားခဲ့ရတယ်ပေါ့အဲ့ခါကျတော့ဟိုပြောချင်တာတော့တာဝန်ရှိတဲ့လူကြီးတွေအနေနဲ့ဒါအဲတော်လန်ရေးကိုအမြန်ပြီးမြောက်အောင်မြင်စေချင်တယ်ဆိုရင်တော့အဲကျွန်တော်ခုနလိုပဲ communication ကောင်းကောင်းနဲ့အပေးယူများများနဲ့ဘာဆိုရင်ဘာလုပ်ကြမယ်ဆိုပြီးအားလုံးစနစ်တကျနဲ့ပူးတွဲဆောင်ရွက်နိုင်အောင်ဒီဆက်ပြီးကြိုးစားပေးဖို့လိုသလိုအဲ့လိုမှဒါလင်လေဒီ new တော်လန်ရေးဟာကျွန်တော်တို့အဲထင်သာသလောက်ထက်အချိန်မြင်မြန်ပေါ့နော်ပြီးမြောက်အောင်မြင်မယ်လို့ကျွန်တော်တို့ယူဆပါဟုတ်ကဲ့အခုလိုမျိုးရှေ့တန်းစစ်မြေပြင်ကနေကျမတို့ရဲ့ new ပွင့်တဲ့အစီအစဉ်မှာပါဝင်ဖြည့်ချားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။အဲကျွန်တော်ကလည်းအခုလိုအဲတော့လိုညတရရေပေါ်လီတော်လိုင်းရေပေါ်လီတယောက်ကိုလာရောက်ပြီးတော့မှတစ်ခုတရပါနော်တကူတကလာရောက်မေးမြန်းပေးတဲ့ new ပွင့်တဲ့အစီအစဉ်ပါပေါ့နော်ကျေးဇူးတင်ပါတယ်။အဲအဲ့လိုပဲအဲနောက်ဒီတော်လန်ရေးရေပေါ်တွေနဲ့အဲတော်လန်ရေးတဲမှာနေပယ်တဲမှာရှိနေတဲ့အဲဂ
သူတွေရဲ့အကြောင်းကိုနော်အဲဒီပြည်သူလူထုကိုဟိုဆက်လက်ပြီးတော့အကောင်းဆုံးချပြနိုင်ပါစေလို့ဆုမကောင်းတောင်းပေးပါတယ်ကျေးဇူးလည်းတင်ပါတယ်